ကျွန်တော်ရဲ့မက်ခင်တစ်ပင်အချစ်ဆိုတာဝဲလန်းတစ်ပင်ဖြစ်ရင်ကျွန်တော်နဲ့မက်ခင်တစ်ပင်ရဲ့ဇက်မှာဘယ်သူကလကလဲတောတောင်ရှုံမြောင်ပိတ်ကားရှိကျွန်တော်အော်ခေါ်နေတာအနှစ်30မက်ခင်တစ်ပင်ဇလန်းအရငိုခြင်းလဲငိုမယ်ပျော်ခြင်းလဲပျော်ရမယ်ကျွန်တော်တရောမထိုးချင်ဘူးရောမမျိုးကြီးမီးလောင်ရင်လဲကြည့်မနေနိုင်ဘူးကျွန်တော်ဟာတာမန်လူဖြစ်ပြီးကျွန်တော်ဟာချစ်တယ်လို့မခင်တစ်ပင်ကျွန်တော်တို့နှစ်ယောက်ချာဘာကြောင့်ဘာသာပြန်တယောက်ခေါ်ထားတယ်လဲကျွန်တော်ကချစ်ချင်းမြတ်တာကိုအမိအခိုကင်းကျင်တယ်ခမည်းကရင်ခုန်တန်ကိုဈေးကြီးကြီးရခြင်းတယ်မိုးဆူတစ်ပိုင်းမင်းမြိုင်းတွေဘာတွေလဲခင်မရှိတော့အင်ဂျင်ပင်ကလည်းရှာရခတ်တယ်ကျွန်တော်ရဲ့မခင်တစ်ပင်ပွင့်ပြမှာလားကျွန်တော်ခုတ်ပြေရမှာလားဒါမှမဟုတ်ဖျားမှာလူရမလားကျွန်တော်နဲ့ခမည်းချားမှာဘန်းတပွင့်ချနေတယ်